လောကမှာရေဇက်လိုလိုဝွကျွေးလိုလိုနဲ့ကြုံရတဲ့အရာတွေလူတွေပြောကြတာများတယ်လူလောကဓမ္မနေတော့လူတွေနဲ့ဆုံတာပေါ့အဲဆုံတဲ့အချိန်မှာကောင်းတာတွေတွေ့နေတော့ကတော့အာရေဇက်ပါလို့ဆုံတာပူဇာပါလို့ဆုံတာလည်းပြောကြကျင်းနဲ့ဆရာလေးတွေတာယာဆရာလေးတွေနဲ့တွေ့နေတော့လောကဆိုတာအမြဲတမ်းပြောင်းလဲဖောက်ပြန်နေတယ်ဆိုတာမမင်းနဲ့အစစပြည့်စုံနေတဲ့အချိန်မှာမေတ္တာတွေချစ်တာတွေသစ္စာတွေရှိနေတယ်လို့ထင်ရပေမဲ့မပြည့်မစုံဖြစ်လာတဲ့အခါကြရင်တော့မေတ္တာတွေလည်းအငွေ့ပြန်သွားတယ်သစ္စာတွေလည်းအကုန်အငွေ့ပြန်သွားချစ်တယ်ဆိုတာတွေလည်းဘယောက်သွားမှမသိဘူးအမှန်တော့တဘာဝကြကြပြောမယ်ဆိုအဲ့ချစ်တယ်ဆိုတဲ့အရာတွေဟာအချစ်စစ်အချစ်မှန်ဆိုလားလောကမှာတော်တော်လေးရှားတယ်အဲ့ဒါကြုံမှုတဲ့သူတွေမှသိလိမ့်မယ်ကိုယ်မှာအရာရာပြည့်စုံနေတဲ့အချိန်မှာချစ်တယ်လို့ပြောကြတယ်လူဓာတ်တွေဖြည့်ပေးနေတဲ့အချိန်မှာချစ်တယ်လို့ပြောကြတယ်အဲ့တော့ကိုယ့်ကိုစိတ်ဆင်းရဲမှုမပေးသေးသေးရတော့ချစ်တယ်လို့ပြောကြတယ်စိတ်ဆင်းရဲမှုတွေပေးလာပြီဆိုရင်ဝစ်ကြွေးကြောင်ကြုံနေတာပါဟဲ့လို့ပြောလာကြတယ်မိဘနဲ့သားသမီးကြားမိတ်ဆွေတငယ်ချင်းတွေကြားအိမ်အောင်ဘက်တွေကြားများစွာသောကြားတွေမှာအရာရာအဆင်ပြေနေတဲ့အချိန်မှာတော့ဒါရေဆက်ပါလို့စုံကြတာအတိတ်ကံကောင်းခဲ့လို့စုံကြတာနဲ့ပြောနေကြတယ်ဒါတွေတစ်ခုခုပေါက်ပြန်မှုကြောင့်မပြည့်မစုံတွေဖြစ်လာတဲ့အခါမျိုးတွေလူကပေါက်ပြန်လာတဲ့အခါမျိုးတွေအဲ့ချိန်ကြလို့ရှိရင်တော့မိဘနဲ့သားသမီးကြားထဲမှာလည်းသားသမီးမလိမ္မာလို့သားသမီးကအမွေခံဆိုးကြီးဖြစ်လိုတာတွေပဲတောင်းတဲ့အဖြုံသမားတတ်တတ်စိတ်ချမ်းသာမှုမပေးဘဲနဲ့စိတ်ဆင်းရဲမှုတွေသာစုပြုံပေးနေတဲ့သားသမီးဖြစ်နေစင်းနဲ့အမြဲသားသမီးနဲ့ပသက်ပြီးတော့ပဲမိဘကလောင်ကျွမ်းနေရအေးချမ်းသွားတယ်ဆိုတာမရှိတဲ့အခါကျတော့ဝေကျွေးကြောင့်ကြုံတာပြောကြအဲ့တော့ဒီဝေကျွေးတွေဘာလို့ကြုံတာလဲအတိတ်ကကိုယူခဲ့တာတွေရှိတယ်ပြဆူတောင်းနေမှားခဲ့ကြတာတွေလည်းရှိတယ်အတိတ်တုန်းကကိုယ်ကခံခဲ့ရလို့ချင်းနောင်ကြလို့ချင်းသူ့ကိုပြန်လုံနိုင်တဲ့သူဖြစ်ပါစေသူ့ကိုအနိုင်ရတဲ့သူဖြစ်ပါစေဆူတောင်းကြအဲ့တော့ကိုကအနိုင်ရတဲ့သူသွားဖြစ်တဲ့အခါကျတော့သားသမီးစိုးအနေနဲ့ကိုအကျွေးယူရမယ့်သူစီမှာသွားပြီးတော့ဖြစ်အဲ့တော့အဲ့ဒီမိဘကအရင်အတိတ်တွေဘဝတွေတုန်းကအဲ့ဒီအခုကိုစီကအကျွေးတောင်းနေတဲ့သားသမီးစီမှာသူစိတ်ဆင်းရဲလောက်အောင်သူ့ကိုစိတ်ဒုက္ခတွေပေးသူစီကနေယူခဲ့တာတွေရှိလိမ့်မယ်အဲ့လိုသားသမီးနဲ့မိဘကြားထဲမှာလည်းအညိုးတွေအတေးတွေရှိတတ်ကြတော့နောင်တစ်ချိန်ငါလိုမခံရပါစေနဲ့ဆိုတော့သူတောင်းမျိုးတွေနောင်တစ်ချိန်ပြန်ဝစ်လဲပါစေဆိုတော့သူတောင်းမျိုးတွေအဲ့ဒီမှာသူ့ဘာသာသူသီးတန်ဝစ်ကြွေးမလဲဘဲနဲ့အမျိုးတော်ပြီတော့ဝစ်တွေပြန်ဆက်တာမျိုးတွေဖြစ်သွားတတ်တယ်မိတ်ဆွေတငယ်ချင်းအချင်းချင်းလက်တီအတိုင်းပဲအရင်တော့ကယူထားတဲ့သူတွေအခုပြန်ပေးနေရတယ်အရင်တော့ကပေးခဲ့ရတဲ့သူတွေကစင်စာတွေစိုးခဲ့ကြလို့လာတော့မသိဘူးအခုယူတဲ့သူတတ်တတ်တွေပြန်ဖြစ်လူမှုရေးလဲနားမလဲဘာကောင်မနားမလဲမေတ္တာလဲနားမလဲစေတနာလဲနားမလဲအယူသက်သက်ဒုက္ခပေးဖို့သက်သက်ဆိုတဲ့လူတွေကလည်းသူတို့တွေလည်းဆူတောင်းခဲ့လို့နေပါလိမ့်မယ်သူတောင်းခဲ့ကြတဲ့အတွက်ကြောင့်ပြန်လက်စားချေရပါလို့ဤဆိုတဲ့သဘောမျိုးနဲ့သူခံရတယ်လို့တစ်ဖက်သူပြန်ခံတာကိုမြင်ကျင်တယ်ဆိုတော့အမျိုးတော်ပြီးတော့လာပြီးပြန်အကျွေးတောင်းတဲ့သူလာဖြစ်နေတတ်တာအိမ်တော်မတ်တွေဆိုလည်းဒီအတိုင်းပဲတစ်သလုံးအတွက်မျောလင့်ထားတဲ့ဆိုပေမဲ့ဂျားထဲမှာကိုကိုကြာလာတော့စေတနာလည်းမထားတော့ဘူးငဲ့ညာမှုလည်းမရှိတော့ဘူးနည်းနည်းလေးမှကိုယ့်ရဲ့စိတ်ခံစားမှုတွေကိုလည်းကိုချင်းစာမပေးတော့ဘဲနဲ့သူတယောက်တည်းရဲ့ตาရမှုကိုပဲရှာနေကြတဲ့အခါအိမ်တော်ကြီးတွေပြိုကွဲသွားမပြိုကွဲဘဲနဲ့ဒုက္ခပေးနေတဲ့သူတွေလည်းရှိတယ်ကွာလို့လည်းမရဒုက္ခကလည်းနေတိုင်းပေးအဲ့တော့ကိုယ်မှငဲ့စရာတွေကအများကြီးရှိလို့တော့လည်းကောင်းနောက်ပြဿနာတွေကိုမကြုံကျင်လို့တော့လည်းကောင်းဂုဏ်သိက္ခာတွေကိုငဲ့တော့အပြည့်တော့လည်းကောင်းတတလုံးဝေကျွေးခံနေရတဲ့သူတွေရှိတယ်။တစ်ဖက်အိမ်အောင်ဘက်ကအမျိုးမျိုးဒုက္ခပေးနေတာတွေကိုကြိတ်ခံရတာဝေကျွေးပြီးပေးဆက်နေ။အဲ့တော့ကိုကအရင်တော့ကသူ့စီရလဲဒီလိုမျိုးတွေယူခဲ့လို့ဖြစ်လိမ့်မယ်။အကြောင်းကြောင့်အကျိုးဖြစ်တဲ့ဆိုတဲ့အရာတွေကပဋိစ္စသမုပ္ပါဒ်တရားအရာညင်းလို့မရဘူး။အခုယူနေတဲ့သူတွေကအရင်တော့ကပေးခဲ့ရတဲ့သူတွေဖြစ်နေသလိုအခုပေးနေရတဲ့သူတွေကလည်းအရင်ကယူခဲ့တာတွေဖြစ်လိမ့်မယ်။အဲ့ဒီလိုမျိုးအတုံမလဲနဲ့ဒီဘဝမှာခံနောက်ဘဝကြပြန်ဆန်းနောက်ဘဝကြပြန်ခံနောက်ဘဝကြပြန်ဆန်းနဲ့
看来也生来也难受了，啊，偏偏阿兰兰阿牛的阿爹的起个家路呗，阿拉瑞呢，苏东的妈个家的阿卡，第六牛的阿爹的又的皮工家，过江的老都阿偏么江不，第六路呢江那阿蛮好维修呗，把老江边江边过江那过阿爹慢慢漂浮，当维修路线嘞，一时时么当这边呢，过大的米当嘛，一一实实偏当大牛的。一把烟机宝马上，都落进那么压路，阿达哥把烟下边挡了嘞。再说金毛皮罗马，破衣破衣是嘛，都落进那挡了没有嘞？哎，里头大大咪没有嘞嘞，是嘞。也是的，你们真也是的。阿罗阿妈罗，这破衣破衣的下来，阿嘴里边被塞阿达吧。这宝马几没说烟罗，你们真讲到米吧？大大咪的，你们真说到大大咪呗。阿达阿这种个不打开门的，伢做西个家嘞。Now, but that the Mialuria, Atta, Jiria, to Pinneriaca, Goga, Pisa to Tatabe, Pinneyara, Lille, John Lame. Tatandra Loma, Luria, Matui Gajarabe, Shari, Tui Bugajara, Durejibe, Ari Tui Buddha Turi, Lala, Jonejara, Lumuyene Jome, Siwayene Jome, Clubtai Jome, Kanata, Jome, Tatata, Jome, Sur, John de Durea, Yenonga, Jonga Buddha Durejibe.阿古古是安尼游多的多嘞，古是啊考多的多嘞，古宝马阿南京比游多的多嘞，阿哪里呀？沿龙啊多罗，游看呀的多嘞，古啊多罗是啊游街道嘞，皮包阿拉拉棉嘞，哎罗游街道嘞个，提包阿妈偏白色的，提包阿妈嘞古个拿起，古个就被背呢呀的，古个就被看呢呀的，那我们阿罗么看呀巴西呢？你来偏看呀巴西说的，说当面找没耶？过啊，长嘞都变撇多，又多啊，白嘞都变撇。阿里嘛，当当啦，么变难不？多搞嘞么够难不？阿拉个白当当啦，卫生也落高了。大家为别把这路走长米罗，阿东阿来哩嘞，爸妈么细细罗陪呢。脑袋阿牛地哩嘞，爸妈么差呗。把手长嘛嘞，长么尼罗陪呢？过路过路过追过街奥色，过古多哩过别奥撇烟片。我别把这片啊，都是装逼多的啊！刚从你那边路表现啊，这样那都帮助了刚走，别跟阳光一见加工员，阿龙妹妹也不话过，妹妹西门难道度娘的别加把这，一见加把这。